အဲ့ဒါကြီးတဲ့လူတွေကဘယ်လိုလက္ခဏာမျိုးရှိသလဲဆိုလို့ရှိရင်သူတို့ရဲ့နော်အတ္တတာကသူတို့ကဂယုနာကိုလိုချင်တဲ့သဘောရှိတယ်ဒါပေမဲ့ပြန်ပြီးတော့လူတွေဂယုနာမပြချင်ဒီအကြောင်းကိုယေရှုကရှမသက်ခရစ်ဝင်ခန်းကြီး 28ရှင်စီမှာအခွက်တသိန်းအကျွေးတင်တယ်အဲ့ဒီသူရဲ့အကျွေးရှင်စီမှာအခွက်တသိန်းအကျွေးတင်တဲ့ခါမှာအကျွေးရှင်ပြောတယ်နော်မိမဘာမှဂျာနော်ပေးစရာမရှိဘူးဆိုရင်မင်းရဲ့တာသမီးတွေနော်မယတာဥစ္စာရှိသမျှကိုရောင်းပြီးတော့ဆက်ပါဆိုပြီးတော့ပြောတယ်ဟောအဲ့တော့လေအကြီးကြီးတောင်းမှန်တယ်အကျွေးအခွက်တသိန်းဆိုတာနဲတာမှာမဟုတ်တာโอเคအဲ့တော့ဒီလူကဘာမှလည်းပေးစရာမရှိဘူးအဲ့တော့သူကဘာလုပ်လဲဆ
ตุ๊สีมาลาบี้ฉีทาเรลูเรสีมาไลท์ปิ๊ดตัวเปลี่ยนมีอจุยตองเลยตุ๊สีมาฉีทาเรลูเรอ่ะตุ๊ละมะมะบ่าวอะขวดตะยาเวฉีดาตูก็อะขวดตะติ้งฉีเดตูก็ตุ๊สีมาอจุยตินเนลูอะขวดตะยาเวดาใบแม้เลยตูก็ไอ้ลูเรมะเป้มะเนียสุปิ๊ดเปียวเรนอกปิ๊ดมะเป้เรลูเรตูก็ฉ่มหนองเนพันซีเรยายนัดเดซุเรยาเรลุเดซุราโกตู้เยอจุยชิงอ่ะเปลี่ยนจ้าเร အဲ့လိုကြားတဲ့အခါမှာသူ့ကိုတော့ပြန်ပြီးတော့တော့တရားစီရင်နေဆိုရရောင်မြင်ရတယ်အဒါဘာအောင်မြင်ရလဲဆိုဒီလူဟာအတ္တကြီးတဲ့သူဖြစ်တယ်သူဟာသူ့ကိုယ်တိုင်ကတော့ဂယုနာတော်ကိုလိုချင်တယ်ခွင့်လွှတ်ပေးပါဆိုရရောင်လိုချင်တယ်ဒါပေမဲ့သူ့ကိုယ်တိုင်ကတော့ပြန်ပြီးတော့သူများကိုခွင့်မလွှတ်ပေးတကယ်အဲ့တော့အတ္တကြီးတဲ့သူတွေဟာအဲ့လိုလူတွေဖြစ်တယ်တနည်းအားဖြင့်ပြောရမယ်ဆိုရင် ကိုကတော့လိုချင်တယ်ဒါပေမဲ့သူများကိုမပေးချင်ကိုကတော့ခွင့်လွှတ်ခြင်းခံစားခြင်းတယ်ဒါပေမဲ့သူများကိုခွင့်မလွှတ်ခြင်းကိုကတော့ကောင်းကြီးလိုချင်တယ်ဒါပေမဲ့သူများကောင်းကြီးရရင်တော့မနာလို့ဖြစ်တယ်အဲ့ဒါကြီးတဲ့လူဟာအမြဲတမ်းမှာကို့ဖို့ပဲကိုတည်တယ်သူတို့အမြဲတမ်းမှာသူတို့စဉ်းစားရတဲ့ပထမဦးဆုံးညာကငါအတွက်ဆိုရရေယေရှုဟာ စေစားဖို့ရန်အတွက်လာတာမဟုတ်ဘူးအစေခံဖို့ရန်အတွက်လာတယ်ကျမတို့အသက်တာဟာကိုယ်အတွက်ပဲရဖို့ပဲစဉ်းစားပြီးတော့ပြန်ပေးဖို့ရန်အတွက်မစဉ်းစားသေးဘူးဆိုကျမတို့ဒါဟာအသက်ကြီးတဲ့စိတ်နေသဘောထားမျိုးတွေမှာပဲကျမတို့ရှိနေသေးတယ်အစေခံမှာကျမတို့ဘုရားခင်ရဲ့ကြီးကြီးမားမားတွေလုပ်မယ်လို့ပြောတယ်ဒါဆိုဘုရားကပြောတယ်တည်တည်လေးတွေမှာစပြီးသစ္စာရှိပါအာမင် ဖျားသခင်ကျမတို့ပြောတဲ့ကိုရောကိုရောအတွက်ကျွန်တော်ကျမအများကြီးလှုပ်ချင်တယ်ဖျားပြောတယ်ငါလူတွေကိုလှုပ်ပေးပါအစေခံပါကျမတို့ဘယ်လူတွေကအစေခံတဲ့အရာကိုကျမတို့မျှော်လင့်ရမှာမဟုတ်ဘူးလူတွေကိုကျမတို့အစေခံမှာဖြစ်တယ်ဒါကြောင့်မလို့ကျမအားပေးခြင်းနဲ့ဒီခေတ်လူငယ်တွေဖျားသခင်အတွက်ကျမတို့အသက်ရှင်တဲ့အခါမှာရဖို့အတွက်ပဲမစဉ်းစားပါနဲ့ပေးဖို့ရန်အတွက်စဉ်းစားပါ ဘလို့ငါစီခံရမလဲဘလို့အနစ်နာခံရမလဲဘလို့ဖိုးခပေးရမလဲအဲ့ဒါတွေကိုစဉ်းစားပါငါဘလို့နာမည်ကြီးနိုင်မလဲငါ့ကိုလူတွေများဘလို့ချီးမြောက်လာကြမလဲအဲ့ဒါတွေကိုမရှာစေခြင်းဘူးဖြစ်တယ်အဲ့ဒီနှလုံးသားကမာရွံ့တဲ့နှလုံးသားဖြစ်တယ်ဖခင်ရဲ့နိုင်ငံတော်ထဲမှာယေရှုရဲ့အလိုလိုပုံကအဲ့လိုမဟုတ်ယေရှုကလူတွေချီးမွမ်းခြင်းကိုရှာဖို့ရန်အတွက်မြေကြီးကိုလာခဲ့တာမဟုတ်ဘူးယေရှုကလူတွ
ကျွန်တော်တို့ရဲ့လက္ခဏာတဲ့တစ်ခုကဘာလဲဆိုတော့သူတို့ကလူတွေချင်းယောက်တာအရန်လိုချင်တာ။အဲကျွန်တော်တို့စမ်းစာထဲမှာအတ္တကြီးတဲ့လူတယောက်ကြောင့်ကျွန်တော်တို့မြင်ရတယ်သူကရှောလို့ဖြစ်တယ်။ရှောလို့ရှင်ဘရင်ကသူဟာပြောရမယ်ဆိုဖရာသူရှင်ဘရင်နေရာမှာထားတာပြီးပြီဒါမဲ့လေသူကအမြဲတမ်းသူ့အတွက်သူပဲကြည့်။အထဲမှာသူကကိုကိုစိတ်ချမှုဘယ်တော့မှမရှိဘူး။သူ့နေရာကိုသူများလူယူသွားမှာအရန်စိုးရ
Dawei sore lunge lea, a goalie go nine light. Nine youth one, I nekama. The new long aluria pure, sholu a town, Dawei, a town downs of your chimanja. Emma sholu a palo lethor. Doa pure luria chimia chimu to doa shar. Mau jaro luriga a town may be. Dawei go jaro a town be. Pale, luia chimanjingo, doa shar. Mishane, Piovao, luia chimanjingo, like Mishane. I'm Jeanette, Twabiro, same wins on it. I'm not sure what Twabiro, same wins on it. Come to the night, Dora, repeat it. I'm a Sabiro, too.
David ko moun ne David ko lai tat pho yan twa a myae ran tu chou sa ro de David naw ko be tu a sait ka a myae ran ma no tat pho yan twa be sait win sa de lu ti yaw phit la attachi ya attachi chin lakkhana ba ma le chi mya khan chin na chi mya khan chin na a lo lu re ha tin ko chi myaw tu phit si a chi myaw tu phit si phaya khin chi myaw la bi he so yin no bdu a ma si ta lo me yaw phit de david ko be chi ba tu lu re chi myaw chin ko sha pi lo goliath ko twat tat khe da ma ho phaya ye myan naw sha pi lo twa khe da phit de tu ma ti tha bu tu a law chi chi mwan la lai me lo le tu ma ti tha da mae phaya ko be tin sha de phaya khain naw lou de na khan chin ne tat shin de ဖះစကားနဲ့သွားလာတယ်အမြဲတမ်းမှာကိုကျိုးကိုမကြည့်ဘဲနဲ့ဖះရဲ့နိုင်ငံတော်နဲ့ဖះလူတွေရဲ့အကျိုးကိုကြည့်ပြီးတဲ့အသက်ရှင်နေဆိုရင်တကယ်တော့ဒါဝိဒ်ကဂေါလိယက်နဲ့သွားချရတယ်ဆိုတော့သူ့ရဲ့အကျိုးအတွက်မဟုတ်သူအသေးအောင်တည်သွားနိုင်တယ်နော်ဂေါလိယက်တခါတည်းသူ့နင်းသွားလို့ရတယ်သူကဂေါလိယက်ရှိမှသေးသေးလေးတကယ်တော့သူ့အကျိုးအများကြီးရုပ်ဖို့ရန်အတွက်ရှိရဒါပေမဲ့သူ့အကျိုးအတွက်သူလုံတာမဟုတ်ပဲဖះနဲ့ဖះနာမအတွက်သူမတရက်တဲ့အခါမှာဖះရဲ့ချီးမြှောက်ခြင်းရလာကျွန်တော်တို့ဒီအဲ့ဒီအကြဆိုရဲကိုရဲ့ကိုချီးမြှောက်ခြင်းနဲ့စိတ်နေသဘောထားကိုကျမတို့ဖေဖို့ရန်အတွက်လိုအပ်တာဖြစ်တယ်။ဟာလေလုယာကျုပ်ပေါင်းဖခင်ပြောတာကိုပဲငါလုပ်နေမယ်။ဖခင်ချီးမြှောက်တဲ့အချိန်ကိုငါစောင့်မယ်။ကာလအချိန်တန်ရင်ဖခင်ကတကိုးကြီးတဲ့လက်တော်နဲ့တင့်ကိုချီးမြှောက်မှာဖြစ်တယ်။ဒါပေမဲ့အဲ့ဒီအချိန်မရောက်ခင်တည်းဘာလို့ရမယ်လဲ။ရှင်ပေထရုကပြောတယ်တကိုးကြီးသောလက်တော်အောင်းတိုင်းကိုနှိမ်ချကြလို့အကိုကိုကိုပါလုံးနေရမလဲအဲ့ဒီကာလမှာနှိမ့်ချနေရမယ်ငါဘာလို့လဲကွာဆိုတာမျိုးပြောမှာမဟုတ်နှိမ့်ချပြီးတော့သွားရမယ်အဲ့ဒီချိန်မှာအာမင်